မြန်မာနိုင်ငံမှာဩဂတ်စ်လ22ရက်နေ့မနက်ပိုင်းအထိကိုဗစ် -19 အသေပြုလူနာ435ယောက်အထိရှိလာပါတယ်။ဒီအပိုင်းမှာရခိုင်ပြည်နယ်စစ်တွေမြို့မှာရောဂါပိုးတွေ့ရှိတဲ့သူတနေ့တခြားများပြားလာပြီးနေအိမ်မှာနေထိုင်ကြဖို့လည်းအစိုးရကထုတ်ပြန်ထားတယ်လို့တခြားတိုင်းနယ်ဒေသကြီးကမြို့တွေကလည်းစစ်တွေမြို့ကလာတဲ့သူတွေကိုအသွားအလာကန့်သက်တာတွေလှုပ်ဆောင်နေပါတယ်။ရန်ကုန်တိုင်းဒေသကြီးတိုက်ကြီးမြို့နယ်မှာဆိုရင်ရခိုင်ပြည်နယ်စစ်တွေမြို့ကနေလာတဲ့ခီးတဲတင်ကုန်ကားတွေနဲ့ကားတွေကိုဩဂတ်စ်လ22ရက်နေ့မနက်ပိုင်းကစပြီးတော့ကျန်းမာရေးစစ်ဆင်မှုတွေပြုလုပ်နေပြီးရန်ကုန်လှိုင်တက္ကသိုလ်ဝင်းအတွင်းမှာရှိနေတဲ့ quarantine center ကိုပို့ဆောင်ဖို့စီစဉ်နေပါတယ်။စစ်တွေကလာတဲ့ကားတွေကိုလည်းစစ်ဆေးရေးဂိတ်ဖွင့်ပြီးရက်အကန့်အသတ်မရှိစစ်ဆေးဆောင်ရွက်သွားမယ်လို့ပြောဆိုထားတဲ့အသေးစိတ်အချက်အလက်တွေကိုသိရဖို့အဲ့ဒီနေရာမှာသတင်းတွားရောက်ရယူနေတဲ့ဒီပူပီသတင်းဌာနရဲ့သတင်းတော်မတ်မေတိုတို့ရဲ့စစ်တွေမြင်းမြန်းကြည့်ပါပါ။အဲ့တော့မတ်မေတိုရေးဒါဒီစစ်တွေကနေပြီးတော့ကျွန်တော်တို့ဒီရန်ကုန်ဘက်ကလာတဲ့ကားတွေမှန်သမျှကိုတိုက်ကြည့်မှာကျွန်တော်တို့ပိတ်ပြီးတော့စစ်ဆေးမှုတွေလုပ်နေတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့စစ်တွေမှာကျွန်တော်တို့တနည်းနဲ့တစ်ခုတော့ဘယ်လိုဆက်တွေများပြလာတဲ့အနေအထားရှိတော့အခုလက်ရှိကားတွေပိတ်နေတဲ့အနေအထားမျိုးပါလို့ရှိနေတယ်မလေးရတွေကစတာဆိုတော့လေဟုတ်ကဲ့ဒီစစ်တွေကလာတဲ့ကားတွေဆိုတော့ဒီရန်ကုန်တိုင်းရဲ့နေဆက်ပေါ့ရန်ကုန်တိုင်းနဲ့ပဲခိုးတိုင်းနေဆက်ကတိုက်ကြီးမျိုးနေပါသူစစ်ဆေးမှုတွေကိုပြုလုပ်နေတယ်ဒီမှာကတော့လက်ရှိတော့ဆိုတော့ကျန်းမာရေးစစ်ဆေးမှုတွေကို21ရက်လောက်ရေးစပြီးတော့မှကျန်းမာရေးစစ်ဆေးမှုတွေနဲ့ပြုလုပ်ပြီးတော့မှသူတို့ဒီရန်ကုန် quality center တွေကိုပို့တယ်ဆိုတော့421ရက်လောက်ရေးစပြီးတော့မနေရတော့ဟိုစစ်တွေကလာတဲ့ကားငါးကြီးကားကားကြီးကို295ကိုတော့ပို့ဆောင်မှုလက်ရှိကတော့ဒီမနက်9နာရီကျော်နေတော့မှအထက်ကနေစတင်ပြီးတော့စစ်သေးမှုတွေကလက်ရှိချိန်မှာတော့စစ်ပြရလာတဲ့ကားရှစ်စီးလူဦးရေ100ကျော် quality ပို့ဖို့စီစဉ်နေပါတယ်ဟုတ်ကဲ့အဲ့တော့စစ်တွေကလာတဲ့ကားမှန်သမျှကိုကျွန်တော်တို့ဒီစစ်ဆင်မှုတွေလောက်တာလားဘယ်လိုပုံစံမျိုးလဲဟုတ်ကဲ့စစ်တွေကလာတဲ့ကားမှန်သမျှကိုအကုန်လုံးတော့စစ်ဆင်မှုတွေလုပ်တယ်လက်ရှိဒီမှာတော့ကျမရေးဝင်နေရဲ့အုတ်ချုပ်ရေးဒီလုံးကျော်ရေးတွေနဲ့ဒီပါဒီမှာလက်ရှိကတော့ကျမရေးစစ်ဆေးမှုမူတိန်တိုင်းလာတဲ့လုပ်တယ်လုပ်ပြီးတော့မှသူတို့ဒီနောက်ထပ်လာမဲ့ကားတွေကိုစောင့်နေပေါ့လက်ရှိချိန်မှာတော့ဒီမှာတော့ကားရှစ်စီးရှိသွားပြီပေါ့စစ်တွေလာတဲ့ကားရှစ်စီးရှိသွားပြီအဲ့ရတဲ့ခီးစဲ100ကျော်နဲ့ပြီးတော့နောက်လာမဲ့ကားတွေကိုစောင့်နေပါသူတို့ရန်ကုန် quality ပို့ဖို့စီစဉ်ဆောင်ရွက်နေတယ်ဟုတ်ကဲ့အဲ့တော့ဒီအသွားလာဝင်လာတဲ့ကိစ္စပါပေါ့နော်ကာသမားတွေအနေနဲ့ကိုအကျိုးတည်လားခီးတဲ့တွေအနေနဲ့ကိုအကျိုးတည်လားအာကျုံမတီပဲနဲ့လာခဲ့တယ်ဆိုရင်သူတို့တွေအခုလိုအချိန်မျိုးမှာစစ်စစ်မှုတွေလုပ်တဲ့အတွက်ကြောင့်လို့ဘယ်လိုအခက်အခဲမျိုးတွေရှိတယ်။ဟုတ်ဒီမှာမိရတော့ပြောပါရစေသူတို့ဒီမလေးရနေကြောစပြီးဖွက်တယ်ကအမ်းမှာသူတို့ရဲ့ဒီအစည်းအဝေးတွေလုပ်တယ်သူတို့စစ်စစ်မှုတွေခံယူတယ်။ဒါပေမဲ့မန္တလေးဘက်ကရင်လာရတော့ပိတ်သွားပြီဖြစ်တဲ့အတွက်ကိုရန်ကုန်ကမပိတ်သေးဘူးဆိုတော့သူတို့လာတယ်ပေါ့နော်။ဒါမှလည်းစစ်စစ်မှုတွေစစ်ခံယူလာတယ်။ဒါပေမဲ့ဒီမှာတော့သူတို့ပိတ်မိနေတယ်။ဒီမှာတော့သူတို့ပိတ်မိနေတယ်သူတို့ quality ပို့မယ်ဆိုတော့သူတို့ဘက်ကလည်းအဆင်သင့်ပေါ့နော်သူတို့ဒီ quality ဝင်ရမယ်ကိုလည်းဝင်မယ်ဆိုတော့ဝင်မယ်ဆိုတာကိုပြောတယ်။ဒါပေမဲ့လက်ရှိချိန်မှာတော့ခုလိုပိတ်ဆို့မှုတွေကအချိန်ကြာတဲ့ခါကျတော့ဒီမောင်းတွေရောပြီးသွားတယ်ရောဒီမှာကျန်းမာရေးနဲ့စားတောက်ဖို့ပေါ့နော်အဲ့လိုမျိုးအခက်အခဲတွေဖြစ်နေတယ်လို့ဒီမောင်းတွေကတော့ပြောပါတယ်ရှင်။အဲ့တော့ဒီကာသမားတွေခီးတွေတွေနဲ့ဒီတိုက်ကြီးမျိုးကနေပြီးတော့စစ်ဆေးတဲ့အဖွဲ့တွေကြားမှာတော့ညှိနှိုင်းဆောင်ရွက်မှုတွေကရောအဆင်ပြေချုံးမွေးမှုရှိရလား။ဟုတ်ကဲ့ဒီကတော့ဒီကားဒီပေါ့နော်ဒီမောင်းတွေကတော့ဒီခီးတဲ့တွေကိုသူတို့ quality ပို့မယ်လို့ရှင်လေအခုစောင့်နေရသူတို့ကအချိန်ကြာမြင့်နေတဲ့အတွက်ဟိုဒီမှာခီးတဲ့တွေရဲ့စားဖို့တောက်ဖို့တွေဆက်ခဲ့တွေဖြစ်တဲ့အတွက်ဒီမှာတော့တောင်းဆိုမှုသူတို့လုပ်တယ်ငါတို့ပို့မယ်လို့ရှင်လေအချိန်မီခံပြီးလေသူတို့ပို့ပေးစီရှင်လေလက်ရှိလောဆယ်သူတို့စားဖို့တောက်ဖို့ဆက်ခဲ့ဖြစ်တဲ့ဆိုတာကအခုလက်ရှိလောဆယ်ကတော့ဒီသတိဆောင်ရမှုပိုင်းကတော့သူတို့စားဖို့တောက်ဖို့တွေနဲ့ဟိုတော့စီစဉ်ပေးနေတယ်လို့သိရတယ်ရှင်ဟုတ်ကဲ့အဲ့တော့ဒီရန်ကုန်မှာရှိတဲ့ဒီစောင့်ကြည့်ရေးစခန်းကိုပို့တဲ့အခါမှာအဲ့တိုက်ကြီးကတာဝန်ရှိတဲ့သူတွေပါတခါတည်းလိုက်ပြီးတော့သွားပို့လာတာဒါမှမဟုတ်ဆိုရင်အဲ့ကားတွေယူပဲလှုပ်ပေးလိုက်တာလားဘယ်လိုပုံစံမျိုးပို့ဆောင်နေတာလဲဟုတ်ကဲ့ဒီရန်ကုန် quality ကိုပို့မယ်ဆိုလို့ရှင်တော့ဒီကလုံချိုရေးနဲ့ပေါ့နော်ဒီကဒီတိုက်ကြီးမြို့နယ်မှာရှိတဲ့တာဝန်ရှိသူအုပ်ချုပ်ရေးပိုင်းတွေရဲ့လုံချိုရေးပိုင်းတွေကနေတော့မှဟိုအတူတူသွားပြီးတော့မှဒီ quality center ကိုပို့တာပါဒီကလုံချိုရေးနဲ့သွားပို့ပြီးပို့ပေးတာပေါ့နော် quality center အရောက်ကိုဒီကပို့ပေးတာပါโอเคအဲ့တော့အခုကမမစ်တွေပြောပုံရဆိုရင်ကျွန်တော်တို့ဒီကားတွေပေါ့နော်ခီးတွေကားတွေလာတယ်ဆိုတော့ဒီကုန်ကားတွေရဲ့အခြေအနေကတော့ဘာလို့ထူးခြားမှုရှိလဲလက်ရှိအချိန်မှာတော့ရခိုင်ဘက်ကကုန်ကားတွေဆင်းလာတာမတွေ့သေးဘူးရှင်အခုအချိန်မှာတော့ဒီခီးတွေကားတွေပဲဆင်းလာတယ်ပေါ့နော်ခီးတွေကားတွေပဲဆင်းလာပြီးခီးတွေကားတွေပဲသူစင်းမှုတွေလုံးလာလို့ရှိပါတယ်ဟုတ်ကဲ့ပါမမစ်တွေတခြားမမစ်တွေလိုက်ထားတဲ့သတင်းအရာယူထားတဲ့ခါမှာထူးခြားခြားထပ်ပြီးတော့တည်ထားတဲ့အကြောင်းအရာတွေရောရှိသေးလားဟုတ်လက်ရှိပေါ်တော့ဒီအခုဆိုလို့ရှိရင်ဒီအခုဒီမောင်းမြရလဲပြောတာကအခုသူတို့ရဲ့နေတာတော့အခုဒီရင်းလိုက်ဒီယောဂကိုတွေလဲတွေးကြည့်တာဖြစ်တယ် quality ဝင်ရမယ်ဆိုဒီမောင်းမြရသူတို့ရဲ့ခက်ခဲရေးလဲဖြစ်တယ်ပေါ့နောက်ဆုံးအချက်ကတော့ဒီရင်းလိုက်တွေကပိတ်သွားဖို့အစီအစဉ်ရှိတယ်လို့သိရတယ်ရှင်ဟုတ်ကဲ့ပါမမေတေအခုလိုမျိုးပြည့်စုံပြပြပေးတာကျေးဇူးတင်ပါတယ်ဗျဒါကတော့စစ်တွေမျိုးကနေပြီးတော့ရန်ကုန်ကိုဝင်လာတဲ့ကားတွေကိုတိုက်ကြီးမျိုးမှာ
ပိတ်ပြီးတော့ကျွန်တော်တို့စစ်စစ်မှုတွေလုပ်ပြီးရန်ကုန်ကွာရက်တွင်းစင်တာကိုပို့ဆောင်နေတဲ့အချိန်နဲ့ပတ်သက်ပြီးတော့တော်တော်သတင်းရယူနေတဲ့ TVB သတင်းဌာနကသတင်းတောင်မတ်မီတေကိုထားရဲ့စစ်တွေ့အမိန့်ပြန်ခဲ့တာပါဆက်လက်ပြီးတော့ကြန့်ရှိနေတဲ့သတင်းတွေကိုတင်ဆက်ပေးပါဦးမယ်ခင်ဗျာ